နေ့ရက်၂လ2024ဒီနေ့ရက်ဆွဲရဆွဲဆရာကြီးခမောင်ဆန်းမြမပချီလောကမှာမရှိတော့တာ3နှစ်ပြည့်ခဲ့ပါပြီဆရာကြီးအတွက်ကိုစီရှင်တွေကနေဆူတောင်းစကားလေးကိုပြောချရင်ဆရာကြီးရေးသားခဲ့တဲ့ပချီကားရီနဲ့ပြုလုပ်ခဲ့တယ်လွမ်းမပြေပချီပြပွဲအကြောင်းကိုဒီနေ့အတွက်အမှတ်တရတင်ဆက်ပေးခြင်းပါတယ်ခင်ဗျာပချီအနုပညာရှင်တို့ခင်ကျင်းပြသလျက်ရှိတဲ့ Art Exhibition များအကြောင်းနဲ့ပြပွဲမှာပြသထားတဲ့ပကြီကားများကို Artist Artistry ကနေအမြဲတင်ဆက်ပေးမှာမို့ကြည့်ရှုခန်းစားလို့ရအောင် Channel လေးကို Subscribe လုပ်ထားပေးကြပါဦးခင်ဗျာမြမပကြီလောကအထူးသဖြင့်ရေစီးပကြီလောကမှာသူဟန်သူအပြောသူအရေးတွေကိုသတိတရရှိနေရင်မမေ့နိုင်တဲ့ဆရာတယောက်ဆရာကြီးကသူတိထားတဲ့ပြန်ပြန်ရဆိုင်ရာဘဟုသုတတွေကိုလည်းလေးလာနေသူတွေတက်မြောက်ချင်သူတွေအတွက်ကိုတိုက်တိုက်တွန်းတွန်းနဲ့ဝေမျှပေးတတ်တဲ့ဆရာသူမရှိတော့ပင်မဲ့သူ့ကိုသတိတရနဲ့လွမ်းနေကြတယ်ရည်စည်းအကြောင်းပြောမိရင်သူ့နာမည်ကိုသတိတရထက်ပြောရကြတယ်လို့ဆိုကြပါတယ်ဆရာကြီးကစကားပြောနေရင်ပြောနေတဲ့အကြောင်းအရာနဲ့လိုက်ဖက်တဲ့ကိုရီဘဟုသုတပြညာရဆိုင်ရာအကြောင်းအရာတွေကိုမှတ်မိစေဖို့လေဥပမာပေးပြီးပြောဆိုရတဲ့သူလို့အများကလက်ခံတည်ထားကြပါလေ။ဒီတို့ပါတော့တော့ဘာမှမဟုတ်ဘူး။ကျွန်တော်ဆီကနေပြော။အဲ့တော့ကျွန်တော်ကဒီအလုပ်ပညာတို့ကြောင့်ရှင်တို့မှာတော့ကိုလှုပ်ချင်လို့လှုပ်တာ။သူများခိုင်းလို့လှုပ်တာမဟုတ်ဘူး။အဲ့သူများခိုင်းလို့လှုပ်တာမဟုတ်ဘူး။ကိုလှုပ်ချင်လို့လှုပ်တာဖြစ်တယ်။ကိုလှုပ်ချင်တဲ့အလုပ်ပေါ့။ငါဘာဖြစ်လို့ဒီလှုပ်တာလဲ။ရည်ကြီးပါဟုတ်ကိုစီးရတယ်ကြီးမားမှာတော့မသိဘူးဆိုတာကိုကိုယ်တိုင်ကဒီပေါ်မှာဘာမှမသိဘူးဒီအလုပ်ပြန်ရတယ်သိတော့ဘာလို့လဲဆိုတော့စကားပြန်လာချာဖြစ်တယ်ပြောတဲ့လူကစကားဘာလို့ပြင်းနေလားထောက်တယ်ဘာမှကြားတယ်ဟုတ်ပြောတဲ့လူကတော့စကားမပြင်းနေလားထောက်တယ်ဘယ်လိုလားပေါ့အလုပ်ပြန်တာလက်လုပ်နေရမယ်အိမ်မက်မယ်ဟုတ်ဦးလေအာအိမ်မက်မယ်ဘယ်လိုလုပ်ပြန်ပြောမလဲပြောလို့မရလက်တူကလူမြင့်မြင့်နေတဲ့ဒီလိုလက်တူလက်တူအဲ့တော့ဒီလိုပြန်တဲ့ခုကိုတော်တော်လုပ်နေစရတဲ့လက်လုပ်နေရမယ်အိမ်မက်မယ်ဟုတ်ဦးရှာကြီးကိုတတိယရှိနေသူတွေနဲ့ဆရာလက်ရာကိုလွန်ဆွတန်တာနေကြသူတွေအတွက်သူချစ်တဲ့ဇနီးဒေါခင်နန်းဆန်ကဆရာကြီးရဲ့ပကြီကားတွေနဲ့အတူလွမ်းမပြေဆိုတဲ့ခေါင်းစဉ်လေးတစ်ခုနဲ့ပကြီပြပွဲတစ်ခုကိုပြုလုပ်ခဲ့ပါလေလွမ်းမပြေလို့အမည်ရတဲ့ Art Exhibition ကိုမန္တလေးမြို့58လမ်းက Collector Souls Art Gallery မှာမတ်လ19/20/21ရက်နေ့ကပြုလုပ်ခဲ့တာပါအဲ့ဒီပြပွဲမှာဆရာကြီးအရေးနဲ့ခဲ့တဲ့ Acrylic ပကြီကားတွေနဲ့အတူဒီဈေးကတချို့ကိုအဓိကထားပြီးပြပခဲ့ပါလေ6ပီ4ပီ life size နဲ့အတူပကြီးကား size အကြီးတွေပါဝင်တဲ့ပကြီးပြပွဲတစ်ခုပါရည်စင်းနဲ့ပတ်သက်ရင်ဒီကုလပြပွဲနဲ့ group ပွဲပေါင်းများစွာမှာပါဝင်ပြသခဲ့မှုတူမှုရည်စင်းကားတွေကိုခဏချပြီးရေးခဲ့မှုတွေ acrylic ကားတွေကိုပြသခြင်းခဲ့တာမှုဒီပွဲမှာအက릴릭ကားတွေကိုအဓိကထားပြသတယ်လို့ပြောပါလေ။ဒါပေမဲ့လည်းသူ့ကိုရေစေးရည်သူလို့အများကသိကြတာမဟုတ်ဒီပွဲမှာရေစေးကားတွေကိုလည်းထည့်ပြထားပါလေ။ရေစေးပကြီးကားတွေထဲမှာဆရာကြီးရေးများတဲ့မန္တလေးကျောင်းကားတွေကိုထည့်ပြမထားဘဲဆရာကြီးရင်ချင်းမှုဝန်ကြီးဌာနကနေအငြင်းစားယူပြီးတဲ့နောက်မှာမြမပြည်နှက်ခီးထွက်ရင်အောက်တို့ရေးထားတဲ့ဖာကန့်ညချီနာလာရှူဘိတ်တဝဲဒေတာဘက်ကရှုခင်းတွေကိုအဓိကထားပြီးပြသထားတာပါပကြီးပြပွဲကိုမန္တလေးမှာလုပ်ဖြစ်တာကရန်ကုန်ကိုတည်ယူပို့ဆောင်တဲ့နေရာမှာပကြီးကားတွေကကြီးနေတာမို့အပြည့်အစုံအတွက်စိုးရိမ်မိတာကြောင့်ပါဘာလို့လဲဆိုတော့ဆရာမရှိတော့တဲ့အတွက်ဆရာလက်ရာတွေကိုထပ်မရနိုင်တော့ဘူးလေThank you.
ရှာကုမောင်ဆန်းကတရုတ်မှန်မကြီးကအရေးများတဲ့သူပါသူရေးတဲ့တရုတ်မှန်ကားတွေနဲ့ပတ်သက်ပြီးဖြေထားဘူးလားလေးတခုရှိပါတယ်ကျွန်တော်ကပကြီးပညာကိုစနစ်တကျတတ်ချင်တဲ့စိတ်ရှိတယ်စနစ်တကျတတ်ချင်တဲ့ဆိုတာမော်ဒန်မဲ့ဖြစ်ဖြစ်တရုတ်မှန်မဲ့ဖြစ်ဖြစ်စနစ်တကျတတ်ပြီးနားလည်စွာရေးရင်အကောင်းဆုံးပဲလို့ယူဆပါတယ်ဒါကကျွန်တော်တယောက်တည်းရဲ့အယူအဆပေါ့ကျောင်းမှလည်းပကြီးပညာသင်ကျောင်းသားဘဝကလေးကအကယ်ဒမီနီးနဲ့စနစ်တကျရေးလာခဲ့တာဆိုတော့တရုတ်မှန်ပဲရေးဖြစ်ပါလေအထူးသဖြင့်မန်လီနမ်မြို့ရှုခင်းကျုံးတွေပဲအရေးများတယ်ဆိုတာကမန်လီမှာပဲအနေများတော့ကိုပတ်ဝန်းကျင်ပဲဖြစ်နေတာလေနောက်ပြီးဒီမြင်ကွင်းတစ်ခုထဲမှာပဲအချိန်တွေပြောင်းသွားရင်ရာသီဥတုပြောင်းသွားရင်မြင်ကွင်းရဲ့အလှတရားဟာအမြဲတမ်းပြောင်းသွားတာကိုမြင်တွေ့နေရတော့ခံစားရတဲ့ရသတွေကိုရအောင်ကြိုးစားရည်ကြည်တာပါကျွန်တော်အတွက်တော့ကျုံးတဲ့မန်းဆိုတာဘယ်တော့မှမယူနိုင်ပါဘူးတခြားကားတွေလည်းရေးပါလေဥပမာတခြားဒေသကရှိခင်းနေဆိုအဲ့ဒီမှာထိုင်ကြည့်ပြီးရေးဖြစ်တယ်ဆောက်ထဲမှာလည်းပုံကြမ်းရေးချစ်ထားတာဆိုတော့တချို့ကားတွေဆိုရင်အဲ့ဒီဆောက်ထဲကနေပြန်ထုတ်ပြီးရေးဖြစ်တာမျိုးပါအခုဒီလွမ်းမပြေပကြီးပြပွဲမှာပြသထားတဲ့ပကြီးကားတွေက acrylic ပကြီးကား size အကြီးတွေများပါတယ်။ရည်စည်းကိုအချိုက်ဆုံး medium မှု acrylic စီစီမရေးဖြစ်ဘူးလို့ထင်မိခဲ့တာမျိုးဆိုတော့ acrylic ကားတွေကိုမြင်ရချိန်မှာခံစားမှုတစ်မျိုးကိုရရှိပြန်ပါလေ။ size အကြီးတွေကရေးချက်အဆုံးကိုမြင်တွေ့ရတာမှုပူပြီးတောင်စမ်းပြနေတယ်လို့ပါပဲ။ knife နဲ့ရေးထားတာတွေပုတ်ပြီးရေးထားတာတွေရောဒီနည်းအဆုံးကိုမြင်တွေ့ခွင့်ရတာပေါ့ပါ subject ဘိုင်းမှာလဲ composition ကိုအဓိကထားတဲ့ပကြီးကားတွေအယောင်ကိုအဓိကထားရေးထားတဲ့ပကြီးကားတွေအဖွဲ့ကိုရေးသားထားတဲ့ပကြီးကားတွေများစွာပါနေတာပေါ့ပါမန်နေကထုတ်ဝေးတဲ့ဘိုင်းယူမပြက်ကရင်အတွက်ရေးထားတဲ့ပကြီးကားတစ်ချက်လဲမြင်တွေ့ခွင့်ရပါတယ်သူ့ရဲ့မြင်းငငယ်ကပုံတွေကို facial expression ကွဲပြားစွာရေးထားတဲ့ပကြီးကားတွေကလည်းချစ်ချရာကောင်းလို့နေရပါတယ်Thank you.
စီစေအခရလစ်ရင်းနှီးစနစ်နဲ့ခန်းစားမှုကိုလည်းဆရာကြီးပြောပြခဲ့ဦးတာကဓာတ်နဲ့ရေးတဲ့အခါစေးသားရဲ့ကြံမှုကိုယူပြီးရေးရတာစေးသားကိုအကျုံးလိုက်တက်လိုက်ပေါ့ဆုတ်တန်နဲ့ရေးတဲ့ကားရီမှာတော့စုံငိမ်ပြီးပုတ်ရေးရတာနီးစနစ်လည်းမတူဘူးခန်းစားရတဲ့ရတာလည်းမတူဘူးအဲ့ဒါကြောင့်ဒီကားရင်းနေချိန်မှာဒီခန်းစားမှုဟိုကားရင်းနေချိန်မှာဟိုခန်းစားမှုရှိတယ်ဘာလို့လဲဆိုတော့မတူဘူးလေရေးထားတဲ့ဟန်ဒယ်လည်းမတူဘူးခန်းစားရတာလည်းမတူဘူးအလုပ်လည်းမတူသလိုကြိုက်တာလည်းမတူဘူးဗျကျွန်တော်ကတော့ကိုရေးထားတဲ့ပကြီးကားတွေအားလုံးကိုကြိုက်ပါတယ်ရင်းနှီးစနစ်ကိုပြတဲ့ကားရှိတယ်အချောင်းရကိုပြတဲ့ပကြီးကားရှိတယ်ရာသီဥတုကိုရေးတဲ့ကားအချိန်ကိုဖော်ပြတဲ့ပကြီးကားတွေဖြစ်တာပေါ့ပါကိုခန်းစားရတာကိုကိုရေးတဲ့ကားပြပါဆိုရင်တော့တမျိုးဖြစ်မှာပါကိုခန်းစားတာကိုရေးတဲ့ကားပြပါဆိုရင်တော့တမျိုးပေါ့အစိုးမင်းတစ်ခုရှိတယ်လေကိုကွယ်ပါတကယ်တိုးတက်ခြင်းသဘာဝကိုကိုကွယ်ပါသဘာဝမှတပါအခြားကိုကွယ်ရမရှိဘူးအမှန်တကယ်တိုးတက်ခြင်းသူတယောက်အတွက်သဘာဝကိုလေ့လာစီကတ်သင်ပါတယ်အဲ့ဒါအကြီးမားမဟုတ်ပါဘူးတခြားကိစ္စတွေလည်းဒီတိုင်းပါပဲသဘာဝတရားကြီးထဲမှာစန့်ကျင်ဘက်တွေအများကြီးရှိတယ်ကျွန်တော်ပကြီးကားတွေကသဘာဝတွေကတဟဇာတာဖြစ်မှုတွေကိုရှာပြီးမိမိအတတ်ပညာနဲ့ပေါင်းစပ်ရေးထားတဲ့ရှုခင်းတွေမှုခံစားချက်အရရောကြိုက်တယ်လို့ဖြေခဲ့ဖို့ပါလေ။အဲဒီလိုရှာကြည့်ခမောင်စံပြောပြတဲ့အကြောင်းအရာတွေကိုဘယ်အရာကမှတ်မိစေသလဲဆိုတော့ကအခုလွမ်းမပြေပကြီးပြပွဲမှာဖျက်သထားတဲ့ပကြီးကားရဲ့အကြောင်းအရာတွေကိုပကြီးကားနဲ့အတူဖော်ပြပေးထားတာမို့ပါအဲ့ဒီရှာလေးတွေကဆရာကြီးကိုယ်တိုင်ဘီနာကနေလာပြီးရှင်းပြနေတယ်လို့မျိုးပကြီးကားကိုခံစားဖို့အထောက်အကူလည်းရရှိတာအမှန်ပါပဲဆရာကြီးတက်ရှိထင်ရှားရှိစဉ်ကပြပွဲတွေမှာဆရာကြီးလုံးလေးလှုပ်ထရှိတဲ့အချိန်ခံစားမိနေစီတာပါဆရာကိုလွမ်းလို့အလွန်ပြေဆရာရဲ့လက်ရာတွေကိုလာကြည့်ရင်ဒီလိုရှာလေးတွေဖတ်ရတော့ဆရာကြီးကိုပူလို့တောင်းလွမ်းမှုပါဆရာကြီးပြုလုပ်လေးရှိတဲ့ပကြီးပြပွဲတွေမှာဆရာကြီးရဲ့ပကြီးကားတွေကိုကြည့်ရင်ခံစားနေတဲ့အချိန်မျိုးမှာဆရာကြီးကဘီးကနေရက်နေရင်ပြုံပြုံကြီးကြည့်နေတတ်တာမဟုတ်အဲ့ဒီမြင်ကွင်းကိုပြန်လည်သတိရနေရင်ဆရာကိုတကယ့်ကိုလွမ်းမပြေပါဘူးခင်ဗျာဆရာကြီးကမောင်စံကြီးတာခဲ့တဲ့ပကြီးကားတွေနဲ့ပြုလုပ်ခဲ့တဲ့လောမပြေပကြီးပြပွဲလေးအကြောင်းကိုအဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဗီဒီယိုကိုကြည့်ရှုရင်
မိတ်ဆွေရဲ့စိတ်ထဲမှာခံစားမှုကိုရရှိခဲ့ရဆိုရင်ဗီဒီယိုလေးကို like and share လေးပြုလုပ်ပေးကြပါခင်ဗျာ။နောက်ထပ်အကြီးပြပွဲအကြောင်းအရာများစွာကို artist တွေကနေတင်ဆက်ပေးဦးမှာမို့ channel လေးကို subscribe လေးပြုလုပ်ပေးဖို့ကိုလည်းမေတ္တာရပ်ခံပါစေ။ကောင်းသောနေ့လေးဖြစ်ပါစေလို့ဆုတောင်းရင်နောက်ထပ်ကြည့်မဲ့ဗီဒီယိုတွေမှာပြန်လည်တွေ့ဆုံကြပါစို့ bye bye